မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဩဂတ်လ26ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line 26မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့စည်ရေးတင်းမာလို့ပိတ်ထားတဲ့သခိုင်းတိုင်းမဟာမြိုင်လမ်းမကြီးကိုဒီကနေ့ပြန်လည်အသုံးပြုလို့ရနေပါပြီ။ဒီမော့ဆူမြို့နယ်အနောက်ဘက်ခြမ်းတနေရာကိုစစ်ကောင်စီကမင်းညကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးစတင်ကြောင်းအပအဝင်ဒေသခံတွေရဲ့နေအိမ်လေးလုံးနဲ့အဆောက်အုံတချို့ပျက်စီးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကျိုင်းတုံမြို့ကကျောင်းဆရာမကြီးတယောက်ကိုကျောင်းသားမိဘတွေကဘာလို့တရားစွဲမယ်လို့ပြောရတာပါလဲ။ Trinity မှာရဲဥပဒေမူကြမ်းရေးဆွဲပြင်နောက်ဘလို့အကျိုးကျေးဇူးတွေရလာနိုင်လဲဆိုတာနဲ့ electronic map ပေးစနစ်ကမြန်မာနိုင်ငံမှာအလုပ်ဖြစ်မလားဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်သွားမှာပါ။စီရင်တင်မာလို့ပိတ်ထားရတဲ့စကိုင်းတိုင်းမဟာမြိုင်လမ်းမကြီးကိုဒီကနေ့ပြန်လည်အသုံးပြုလို့ရနေပြီလို့မော်တော်ယာဉ်အသင်းတစ်ခုရဲ့တာဝန်ရှိသူကပြောပါတယ်။ကလေးရေဦးမဟာမြိုင်လမ်းမကြီးပိတ်ထားတာတလနှီးပါကြာမြင့်နေပြီဖြစ်ပြီးလမ်းမကြီးပိတ်ထားတာကြောင့်ကလေးမျိုးနဲ့ချင်းပြင်းနယ်ကမျိုးနယ်တချို့တို့တွေမှာကုန်စီစီစီမှုပြတ်တောက်နေပြီးကုန်စေနှုံမြင့်တက်တာတွေတက်စီစေမြင့်တက်တာတွေကြုံတွေ့နေကြရတယ်လို့ဒေသခံတွေကပြောပါတယ်။အာနာမသိန်းခင်တို့ကကလေးမျိုးနဲ့ချင်းပြည်နယ်မြောက်ပိုင်းကတီးတိမ်တွန်းဆန်ဖလန်စားတဲ့မျိုးနယ်တွေကိုကုန်စီစီးဆင်းနိုင်ဖို့အတွက်ကလေးကန့်ကောလန်းကလေးမုံရွာရာကြီးလန်းကလေးရေဦးမဟာမြိုင်လန်းစားတဲ့လမ်းမကြီး၃ခုအသုံးပြုလို့ရပေမယ့်အာနာသိန်းပြည်နောက်ပိုင်းကလေးရေဦးမဟာမြိုင်လန်းတစ်ခုတည်းတအသုံးပြုလို့ရနေတာဖြစ်ပါတယ်ကယားဂရီနီပြည်နယ်ဒမော့ဆိုမြို့နယ်အနောက်ဘက်ချမ်းတနေရာကိုစစ်ကောင်စီကမင်းညားလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးစာတင်ကြောင်းအပအဝင်ဒေသခံတွေရဲ့နေအိမ်လေးလုံးနဲ့အဆောက်အုံတချို့ပျက်စီးခဲ့တယ်လို့ဆိုပါရယ်ည10နာရီဝန်းကျင်အချိန်လောက်မှာလေရင်ပြန်ဝဲမှုရှိခဲ့ပေမဲ့3ချိန်မြောက်ပြန်ဝဲဖြတ်တန်းချိန်မှာတော့ပြစ်ခတ်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်လက်နက်ကြီးပြစ်ခတ်မှုတွေလည်းရှိခဲ့ပြီးလက်နက်ကြီးအစဟာအိမ်အုပ်နယံကိုထိပြော့အုပ်နယံတွေပြိုကျကပြည်သူတရခေါင်းမှာထိခိုက်ဒဏ်ရာရရှိခဲ့ပေမဲ့စိုးရိမ်စရာမရှိဘူးလို့ဒေသခံတယောက်ကပြောပါရယ်လေရင်ဘုံကျဲပြည်နောက်မှာတော့ဒမော့ဆိုမျိုးနဲ့အနောက်ဘက်ချမ်းရဲ့နေရာအနှံ့ကိုလက်နက်ကြီးရှစ်လုံးထပ်မင်းနဲ့ပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောဆိုချက်အရသိရပါရယ်ဂရီနီပြည်တန်လွင်မြေအရှိတ်ချမ်းကိုဆိုတရှားမြို့နယ်မင်လယုဒေတာအတွင်းမှာပြီးခဲ့တဲ့ဩဂုတ်လ23ရက်နေ့ကဂရီနီတပ်မတော် KA နဲ့စစ်ကောင်စီတပ်ရဲ့ခမရ519ခမရ334တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်ကအရာရှိ15ဦးထက်မနည်းသေဆုံးပြီးအယောက်30ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဂရီနီတပ်မတော် KA ဘက်ကပြောပါတယ်တိုက်ပွဲက3နိုင်ကျော်ကြာဖြစ်ပွားပြီးတိုက်ပွဲဖြစ်ပွားနေစဉ်မှာပဲစစ်ကောင်စီတပ်ရဲ့89ကြီးထိမှန်ပြီးKA ရဲ့တပ်ဖွဲ့ဝင်5ဦးအ ਨੇ ဆုံးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါတယ်။တိုက်ပွဲတွင်းမှာဂရီနီတပ်မတော် KA ဘက်ကစစ်ကောင်စီတပ်ရဲ့လက်နက်ခဲယမ်းတွေလည်းအများအပြားသိမ်းဆည်းရမိခဲ့ပါတယ်။ဩဂုတ်လစောပိုင်းကစပြီးဂရီနီပြည်တွင်းနဲ့ရှမ်းဂရီနီနယ်စတေတာထိုင်းဂရီနီနယ်စတေတာတို့တွေမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့တို့ကြားထိတွေ့တိုက်ပွဲတွေပြင်းထန်ဖြစ်ပွားနေပြီးစစ်ကောင်စီတပ်ကလည်းကြောင်းအုံပြုပြီးတိုက်ခိုက်နေတာဖြစ်ပါတယ်။တနင်္သာရီတိုင်းကော့တောင်မြို့နယ်မလီဝမ်ရွာထိုင်းမြန်မာနယ်စပ်အနီးမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်9ယောက်သေဆုံးပြီးတော့9ယောက်ဒဏ်ရာရရှိခဲ့တယ်လို့ကော့တောင်မြို့နယ်ပကဖအဖွဲ့ကတန်လွင်တိုင်းကိုပြောပါရီးပြီးခဲ့တဲ့ဩဂတ်လ24ရက်နေ့မနက်7နာရီအချိန်ကတိုက်အင်အား50ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာခမောက်ကြီးဘက်ကနေမလီဝမ်ရွာထဲဝင်ရောက်လာတဲ့အတွက်ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကမိုင်းဆွဲပရနောက်လက်နက်ကြီးလက်နက်ငယ်တွေနဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါအဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုမိနစ်20နီးပါးအကြာဖြစ်ပွားခဲ့ပြီးနောက်အထိနာသွားတဲ့စစ်ကောင်စီတပ်ကပြန်လည်ဆုတ်ခွာသွားတယ်လို့တနင်္သာရီမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတယောက်ကပြောပါရယ်တိုက်ပွဲအတွင်းအထိနာခဲ့တဲ့စစ်ကောင်စီတပ်ဟာထိခိုက်သေးဆုံးသွားတဲ့တပ်ဖွဲ့ဝင်တွေကိုပြန်လည်တည်ဆောင်သွားပြီးခမောက်ကြီးရွာဘက်ကိုတပ်ပြန်ဆုတ်သွားတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ดีซีซีงรอนิสิมยมาสนอเจนยักคนนายสงามนิกานีคนนายแควที่สงามนิจจะทุเรนตัวมาเจ็บไปခုဆက်ပြီးတော့တင်လှရတွေကိုတင်ဆက်ပေးသွားမှာပါ။ကျိုင်းတုံမြို့မှာရှိတဲ့မူလရန်ကျောင်းအမကအမှတ်6ရဲ့ကျောင်းဥဆရာမကြီးကကျောင်းသူတယောက်ရဲ့ခေါင်းကိုရိုက်နှက်ခဲ့တာကြောင့်တာဝန်ကနေရန်နာဖို့ဒါမှမဟုတ်ပြောင်းရွှေ့ပေးဖို့ကျောင်းသားမိဘတွေကတရားစွဲဆိုနေကြပါရီ။ဘာရီဘလို့ဖြစ်ခဲ့တယ်ဆိုတာကိုတော့ရှမ်းတန်တော်စင်တင်ထောက်နန်းနောက်နောက်ကတင်ဆက်ထားပါရီ။ဖြစ်စဉ်ကတော့ပြီးခဲ့တဲ့ဩဂတ်လ18ရက်နေ့တောက်ကြနေ့မှာကျောင်းသူကျောင်းသားတွေလက်တဲညက်မညက်ကိုကျောင်းအုပ်ဆရာမကြီးကလာရောက်စစ်ဆေးနေတဲ့အချိန် T4 ကကျောင်းသူတဦးကလက်တဲမညက်ခဲလို့ဆိုတဲ့အကြောင်းပြချက်နဲ့အဲ့ဒီကျောင်းသူရဲ့ဦးခေါင်းကိုကျောင်းအုပ်ဆရာမကြီးကရိုက်လိုက်တယ်လို့ဆိုပါတယ်။အဲ့ဒီလိုရိုက်လိုက်တဲ့အတွက်ကျောင်းသူလေးရဲ့ဦးခေါင်းဟာမူးဝေသွားတဲ့အပြင်အတွင်းနာတန်ရာရသွားတယ်လို့ပြောပါတယ်။ကလေးငယ်ဦးခေါင်းနာရတဲ့ဖြစ်စဉ်ကိုကလေးငယ်ရဲ့မိဘဖြစ်သူတွေတွေ့ရှိတဲ့အချိန်ကျောင်းအုပ်ဆရာမကြီးနဲ့တွေ့ဆုံမြင်မြန်းတဲ့ရာမှာတော့ခက်ရန်ဖြစ်ပေါ်တဲ့အထိဖြစ်ခဲ့ရတယ်လို့အယိုက်ခံရတဲ့ကလေးရဲ့မိဘဖြစ်သူကအခုလိုပြောဆိုထားပါတယ်ဖြစ်စဉ်ကကလေးကကျောင်းပြန်လာတယ်ကျောင်းပြန်လာပြီးတော့သူကအဖေနဲ့မင်းဖြာကျောင်းမှာလာစစ်စစ်ရေးလာမယ်တဲ့လက်သက်ညက်ပေးပါဦးတဲ့သူကဖေကလက်သက်ညက်ပေးလိုက်တယ်ညက်ပေးပြီးတော့မင်းနဲ့ဖြာသူကျောင်းသွားပြီးတော့တန်းစီတော့ကြည့်ရခရမမတိဘူးသူကြောင့်အိမ်မှာပြန်လာသွားဖေးကြီးချိုးပြတော့အဖေအကောင်းမချိပါနဲ့တဲ့ကောင်းလာတယ်တဲ့သွားဖေးပြောလာပါဖြစ်လေတမီးရေပြောလိုက်တာသူကပြောရဲဦးချောက်လဲအဖေဟောက်ပြလိုက်တာအဖေလည်းပြောသွားဖေးကကလေးနဲ့ပါလေဖြစ်တော့ချင်လို့ဇမကြီးရိုက်တာတဲ့ဇမကြီးရိုက်တာဆိုအဲ့လိုဆိုသွားဖေးကခေါ်ပြောကျောင်းမှာသွားပြောဇမကြီးရေဘာဖြစ်ခလေးကိုကောင်းရိုက်တာလဲဆိုသွားမင်းကဇမကြီးကတိထွက်လာတဲ့ဒီကားဒီလားတဲ့ကောင်းပေါက်လားတဲ့ဆိုကျွန်မတို့လည်းမိပါလေမဟုတ်ပါကျွန်မကအဲ့လိုမရရတဲ့ဆိုကျွန်မတို့ကကျွန်မတို့ပြန်ပြောကျွန်မကောင်းပွဲမှာတွေးဖေးမှာကျွန်မတောင်းယူမလားအဲ့လိုပြလိုက်သူ့ပဲလေဆိုတော့တားလည်းဝင်လာသူ့တားအခက်တော့နဲ့ပြန်လာတယ်လေဘာမှမပြောကိုကောင်းရိုက်ခံရတဲ့ကလေးငယ်ရဲ့မိဘတွေကျောင်းအုပ်ဆရာမကြီးထံတွားရောက်မေးမြန်းတဲ့အချိန်မှာကျောင်းအုပ်ဆရာမကြီးကတာဝန်ယူမှုတာဝန်ခံမှုမရှိတဲ့အပြင်ဆရာမရဲ့ဓာတ်ဖြစ်သူ၂ယောက်ကပါကျောင်းသူမိဘတွေကိုအော်ဟစ်တိမ်မောင်းခဲ့တဲ့အတွက်ကိုထိလက်ရောက်ကျူးလွန်မှုတွေရှိခဲ့တယ်လို့အဲ့ဒီကျောင်းသူရဲ့မိဘကပြောပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ G4 ကျောင်းသူကိုကျောင်းအုပ်ဆရာမကြီးရိုက်မိတာအမှန်ဖြစ်တော့လဲဆွဆွဲခံရသလိုမဟုတ်တဲ့အကြောင်းဆရာမကြီးရဲ့ဓာတ်ဖြစ်သူအာထကတုံးကအချက်တမ်းပြဆရာဦးရဲမင်းအောင်ကလည်းအခုလိုပြောဆိုထားပါတယ်ကျွန်တော်မိရနေပြီးတော့လက်ပဲဆက်လိုက်တယ်ဆက်တဲ့ခါကျတော့အကလေးမလည်းလက်ပဲမလာလို့ဆိုပြီးမှကျွန်တော်မိရခေါင်းကိုပုတ်လိုက်ပြီလေလို့ပြောပါတယ်စမိုင်းကြီးလိုက်တာမှန်တယ်ဒါပေမဲ့လို့စမိုင်းကြီးအဲ့လောက်ထိပြင်းပြင်းထန်ထန်မထလိုက်ပါဘူးတဲ့ကျောင်းအုပ်ဆရာမကြီးရိုက်နေတဲ့ကလေးငယ်ရဲ့ဦးခေါင်းကိုတက်မှန်ရိုက်ထားလက်ရှိတဲ့အကြောင်းနဲ့တခြားအရိုက်ခံရဖူးတဲ့ကျောင်းသားမိဘ20ကျော်ကတိုင်ချက်ဖွင့်ထားတယ်လို့ဆိုပါတယ်။ Greeny B ရဲဌာန KSP ဖွဲ့စည်းတည်ထောင်ပြီးနှစ်နှစ်အတောအတွင်းမှာတော့ Greeny B ရဲ့ရဲဥပဒေမူကြမ်းကိုရေးဆွဲနိုင်ခဲ့ပြီးမကြခင်မှာကျင့်သုံးနိုင်တော့မယ်လို့ဆိုပါတယ်။ဥပဒေမူကြမ်းပြီးရင်ဘာတွေလုပ်နိုင်မှာလဲဆိုတာကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာစူးစီးထားပါတယ်။Greeny B ရဲ့ဌာန KSP ရဲ့သတင်းနဲ့ပြန်ကြားရေးဌာနမူကိုဘူဘူကကန်နရီတိုင်းကိုအခုလိုပြောပြပါဗျ။ဒီနေ့တော့မှဒီ Greeny B ရဲ့ဥတီမူကျန်းကိုရေးဆွဲနိုင်ခဲ့တယ်ပေါ့နော်။ဒီ IC ဥတီပြည်ဖွဲ့နဲ့ပူပေါင်းမျိုးမှပြီးတော့မှဒီ Greeny B ရဲ့လမ်းညွှန်လည်းကျွန်တော်ရေးဆွဲနိုင်ခဲ့တယ်။ပြီးရင်ကျွန်တော်နိုင်ငံတကာမှာရှိတဲ့ဒီ Democratic Policing ပေါ့နော်ကျွန်တော်ရှေ့သူတို့ပြည်သူဒီဒီမိုကရက်တစ်ပိုလစ်စင်နဲ့ဝန်ဆောင်မှုပေးနေတဲ့နိုင်ငံကအတွေ့အကြုံရှိပြီးသားရဲဌာနတွေကရဲတွေနဲ့ကျွန်တော်တို့အလုပ်ရုံစင်ရွယ်တွေလှုပ်ဆောင်ခဲ့တယ်သူတို့နဲ့ဆွေးနွေးညှိနှိုင်းခဲ့တယ်ဥပဒေမူကြားကိုရေးဆွဲပြီးစီးထားပြီးဂျန်ကာလာဂရီနီပြည်အုပ်ချုပ်ရေးကောင်စီ IEC ရဲ့ဥပဒေပြုရေးအဖွဲ့ကနေအတည်ပြုလုပ်ဖို့လိုသေးတယ်လို့ကိုဘိုဘိုကပြောပါတယ်မနေ့ကဩဂတ်လ25ရက်နေ့ဟာ KSP ဖွဲ့စည်းတာနှစ်နှစ်ပြည့်ပြီဖြစ်ပြီးနှစ်နှစ်တာလှုပ်ဆောင်မှုတွေတဲက Greeny B ရဲ့ဥပဒေမူကြမ်းကိုရေးဆွဲနိုင်တာဟာအားအရဆုံးလှုပ်ဆောင်ချက်ဖြစ်တယ်လို့ပြောပါတယ် KSP အနေနဲ့ Greeny B လူထုတွေကိုဗဟုပြုတဲ့ရဲလုပ်ငန်းတရားဥပဒေစိုးမိုးရေးလှုပ်ချုပ်ရေးဝန်ဆောင်မှုလုပ်ငန်းတွေကိုအဓိကလှုပ်ဆောင်လျက်ရှိပြီးစစ်ကောင်စီသတင်းပေးမှုခိုးမှုမတိမ်းမှုမူရင်းစေဝါမှုမူရင်းရန်ကားမှုအိတ်တွေအကြမ်းဖက်မှုခိုက်ရဖြစ်မှုနဲ့
ตชาอมุริโกพิชินสาวแยเลชิเนเรโลซูบาเรเนเนตากาลาอตเวสุสุปา360นมุโกอเยอยู่สาวแยทาบีมูยีเซวามุกะอะมะซงผิดเตโลซูบาเร KSB สะติงพั่วซีฉิงกาซาบีเลชิฉิงที่เยสะคันชิคุလုံချုံရေးရေကင်းလေးခုထားရှိပြီဖြစ်ပါတယ်။ပြည်သူတွေကနေတိုင်တန်းတဲ့အမှုတွေကိုအမှုဖွဲ့အရေးယူဆောင်ရွက်ပြီးတက်တဲ့အထောက်ထားတွေနဲ့စနစ်တကျအမှုတွဲတည်ဆောက်ကတရားရေးဌာနနဲ့တရားသူကြီးစီတွေကိုတရားစွဲဆိုနိုင်ဖို့တင်ပို့တာရှိတယ်လို့ကိုဘူဘူကဆက်ပြောပါတယ်။တရားသူကြီးကနေအမှုတွေကိုသူတို့ဆက်လက်ဆက်စီဆောင်ရွက်ပြီးတော့မှဒီအပြစ်ရှိလို့သူတတိထောက်တာခိုင်လုံလို့ဒီစင်ချက်အမိတ်နေချတဲ့ထောင်ချမိတ်နေအေးချပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒါကိုအချင်းထောင်တော့ပို့လာမျိုးတွေလည်းကျွန်တော်လောက်ဆောင်ပေးနိုင်သွားပြီဖြစ်ပါတယ် KSB ဖွဲ့စည်းတာနည်းနည်းပြည်မှာဖက်ဒရယ်ရဲဌာနတစ်ခုအနေနဲ့ရပ်တည်နေတဲ့ KSB ကိုဆက်လက်ဝန်းရံအားပေးဖို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ဥက္ကဋ္ဌခွန်ပီထူကသူ့ရဲ့လူမှုကိုရက်စာမျက်နှာကတဆက်တိုက်တွန်းပြောဆိုပါတယ်နိုင်ငံမတည်ငြိမ်တာကိုအကြောင်းပြပြီးအရေးပေါ်ကာလတိုးမြင့်ပြီးတော့အာဏာဆက်ယူထားတဲ့စစ်ကောင်စီဟာရွေးကောက်ပွဲလုပ်ဖို့မရေရာပေမဲ့ electronic mail ပေးစနစ်လက်တွေ့ဆန်းသက်မှုကိုတော့ဝင်ကြီးဌာနအလိုက်ခက်စိတ်စိတ်လှုံ့ဆော်လာနေပါတယ်ဒီအကြောင်းအသေးစိတ်ကိုတော့တန်လွင် time သတင်းဌာနက Christina ကစူးစီးထားပါတယ်စစ်ကောင်စီကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြီးခဲ့တဲ့ဩဂတ်လ14ရက်နေ့ကစပြီး electronic mail pay ဆက်နဲ့ပတ်သက်ပြီးလက်တွေ့သရုပ်ပြစမ်းသပ် mail ပေးတာကိုနေ့စဉ်ရက်ဆက်ပြုလုပ်နေတာပါစစ်ကောင်စီအဖွဲ့ဝင်တွေပြည်ထောင်စုစည်ရင်းစစ်ချုပ်ရုံးပြည်ထောင်စုအစိုးရအဖွဲ့ရုံးအပါအဝင်ပြည်ထရေးပြန်ကြားရေးပညာရေးသိပ္ပံနဲ့ဤပညာစတဲ့ဝန်ကြီးဌာနရှိသက်ဆိုင်ရာပြည်ထောင်စုဝန်ကြီးတွေအပါအဝင်ယာနဲ့ချီတဲ့အရာတန်းအမှုတန်းတွေကမဲပေးဆက်နဲ့စမ်းသက်မဲပေးခဲ့ကြရဲလို့စစ်ကောင်စီဝါဒဖြန့်တရင်စာကနေနေ့စဉ်ဆိုသလိုထုတ်ပြန်နေပါတယ်ဒီလိုမျိုး electronic မဲပေးဆက်နဲ့လက်တွေ့စမ်းသက်မဲပေးတာကိုပြုလုပ်နိုင်ဖို့ရွေးကောက်ပွဲကော်မရှင်ကနေပါတီအမှတ်ပုံတင်ခွင့်ပြုချက်ရရှိထားတဲ့နိုင်ငံရေးပါတီတွေကိုလည်းဖိတ်ကြားထားတယ်လို့နိုင်ငံရေးပါတီတွေစီကသိရပါတယ်ကရင်မျိုးသားဒီမိုကရက်တစ်ပါတီ KNDP နဲ့ရခိုင်ဦးဆောင်ပါတီဥက္ကဋ္ဌတို့ကလည်းသူတို့ပါတီတွေကိုလာမဲ့စက်တင်ဘာလ5ရက်နေ့မှာရန်ကုန်တိုင်းအစိုးရအဖွဲ့ရုံးစည်းဝေးခန်းမှာတပါတီ4ယောက်စီတက်ပြီးဖို့ဖိတ်ကြားထားတယ်လို့တန်လွင်တိုင်းကိုအတည်ပြုပါတယ်ရွေးကောက်ပွဲလေးလာစောင့်ကြည့်သူတဦးကတော့နိုင်ငံမှာလျှက်စစ်မီမှမှန်တဲ့ပြဿနာတွေနဲ့ electronic နဲ့မဲပေးဖို့လုပ်တာဟာအိမ်မက်မှန်နေတာလို့ဝေဖန်ပါတယ်ဟုတ်နိုင်ငံရေးမီဒီယာမှန်တာနဲ့တော့ internet မကောင်းတာနဲ့ဒီမှာတော့အဲ့ပြဿနာဖြစ်နေချင်းမှာပေါ့နော်ဒီကလက်ရှိအောင်မှသူတို့မဲပေးတဲ့ပုံစံတော့မှကျေးဇူးနဲ့လူပြရမယ်ဆိုတော့လက်ရှိမတည်ဘူးတဲ့မတည်ဘူးတွေကမတည်သေးဘူးဒါတော့မှကျွန်တော်တို့ကအသိပညာကြီးကြီးပစ်ပီးဝဝမလုံးနိုင်ခဲ့သေးဘူး2015 2015ဘုနော်အဲ့ဒီတုံးတွေရုပ်ောက်ဝဲအဖြစ်ရုပ်ောက်ဝဲတုံးတွေတော့မလုံးနိုင်သေးတာကိုသူတို့ကနေပြီးတော့နော်ဒီ electronic နဲ့ map နဲ့ဆိုတာကဟိုပြောမလို့အိမ်မက်မက်နေလို့ပေါ့နော်အိမ်မက်အကြောင်းကိုပြောနေလို့ဖြစ်နေတယ်နိုင်ငံရေးလေလာတုံးတက်သူဦးတန်းစိုးနိုင်ကတော့လက်ရှိအခြေအနေဟာရွေးကောက်ပွဲနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေလုပ်နိုင်တာဖြစ်စေမလုပ်နိုင်တာဖြစ်စေရွေးကောက်ပွဲကျင်းပမဲ့ရည်ရွယ်ချက်ကိုတော့စစ်ကောင်စီလက်လွတ်မှာမဟုတ်ဘူးလို့ထောက်ပြပါတယ်။ဘယ်လိုပဲရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လှုပ်ရှားမှုတွေလုပ်နိုင်ပြီဖြစ်စေမလုပ်နိုင်ပြီဖြစ်စေရွေးကောက်ပွဲကျင်းပမယ်ဆိုတဲ့ရည်ရွယ်ချက်ကိုတော့သူကလက်လွတ်မခံပါဘူး။ဆက်ပြီးတော့ကျွန်ကြားပြီးလှုပ်ရှားမှုတွေဖြစ်အောင်လုပ်နေတာပါ။ဒါမဲ့အဲ့ဒီလှုပ်ရှားမှုတွေကဘယ်လိုမှရွေးကောက်ပွဲပြည့်ပြကျင်းပဖို့အတွက်ထောက်ကူမပြုပါဘူးဒီ electronic စနစ်နဲ့ရွေးကောက်ပွဲလုပ်မယ်ဆိုတဲ့ကိစ္စကဘာကဘယ်တိုင်းပြည်မှာလဲမခံဘူးစစ်ကောင်စီခန့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအခုနှစ်ဇန်နဝါရီမှာနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကိုပြဋ္ဌာန်းခဲ့ပြီးရပ်ပေါင်း60အတွင်းနိုင်ငံရေးပါတီအဖြစ်မှတ်ပုံမတင်တဲ့ပါတီ40ကိုဖျက်သိမ်းကြောင်းကြေညာထားပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။